năn khen mà tức là số này ảo lộ thì khá là lấy đi thì mà theo tuyên thật đã mà nếu muốn tao ấy là cha là lưu xin lâu mà lâu lấy đi cái nó lâu đó vì cái khu lâu nga cái đà đi lâu đi số lưu xin cái khu được tức là đi số hồ lộ nó cả mà tức là ha xoan được cái mà mà thậtလူတွေကသစ္စာဆိုတာမတ္တမနဲကြတကယ်ကိုယ့်အကိုသစ္စာဆိုပြီးတော့ကိုလိုချင်တဲ့အရာတစ်ခုကိုတောင်းလို့ရှိရင်သစ္စာရဲ့စွမ်းအားဟာရှိတယ်မယုံရင်တော့လုပ်ကြည့်ပေါ့နော်တခါတည်းနဲ့တော့ရချင်မှရမှာပေါ့ဘာဖြစ်လို့လဲဆိုတော့သစ္စာစကားဆိုတာမှန်ကန်မှုလဲလိုအပ်တယ်မှန်ကန်ကန်လဲဆိုရမယ်စိတ်စွမ်းအားတွေအလုံးအသုံးချပြီးတော့လုပ်ဖို့လိုအပ်တယ်အဲ့ဒီမှာသစ္စာဆိုပုံဆိုနည်းကသစ္စာဆိုတာမှန်တာကိုပြောတာကိုယ့်ဘာကိုယ်လည်းသစ္စာဆိုလို့ရတယ်ကိုယ့်ဘာကိုယ်ဆိုရင်အမှားရှိခြင်းရှိနေမယ်ဒါကြောင့်မို့ယရဏသုံးပါးနဲ့ပတ်သက်တဲ့သစ္စာဆိုပုံကိုယရဏတုတ်ကနေယူပြီးတော့နည်းနည်းခင်းမှသစ္စာဆိုနိုင်အောင်လို့ဒီခါရလေးတွေဒီမှာထည့်သွင်းထားတယ်သစ္စာဆိုတာကိုယ့်အတွက်တည်းမဟုတ်ဘူးကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ပါအကုန်ပါရှိလေယံကိစီဝိတံဣဒဝါဟုရံဝါတကေတုဝါယံရတနံပဏိတံနာနောတမံအဋ္ဌိတထာဂတေနဣရံပိဗုဒ္ဓေရတနံပဏိတံဣတေနသစ္စေနသောတိဟောတုဣဒံပိဓမ္မေရတနံပဏိတံဣတေနသစ္စေနသောတိဟောတုဣဒံပိတံဃေရတနံပဏိတံဣတေနသစ္စေနသောတိဟောတုဘုရားတရားတန်ခါနဲ့ပတ်သက်ပြီးရသစ္စာဆိုပုံလေးကိုကြည့်ဗမာလိုအဓိပ္ပာယ်ကလည်းရှင်းရှင်းပဲယံကိစီဝိတံဣဒဝါဟုရံဝါတက္ခေတုဝါယံရတနံပဏိတံဒီလိုဆိုလို့အဲ့တော့ယံကိစီဝိတံလောကမှာနှစ်သက်เสียကောင်းလာတဲ့ပစ္စည်းဥစ္စာတွေဒီလူပြေမှာရှိတဲ့ဟာရောတခြားလောကမှာရှိတဲ့အရာတွေရောနော်နတ်ပြည်တွေမှာရှိတဲ့အရာတွေရောလောကမှာယရနာတွေဟာကဘာမှာရှိတယ်ယံကိစီဆိုရှိသမျှယရနာတွေအားလုံးအနှစ်သာရယရနာတွေအားလုံးနာနောတမံအဋ္ဌိတထာဂတိနာရသော်ဘုရားဆိုတဲ့ယရနာနဲ့တူတဲ့ယရနာလောကမှာမရှိပါဘူးလူတွေပိုင်ဆိုင်ကြတဲ့စိတ်ပဲဖြစ်ဖြစ်ရွှေပဲဖြစ်ဖြစ်ငွေပဲဖြစ်ဖြစ်နော်ကြောက်တံပရမများတွေပဲဖြစ်ဖြစ်အဲ့ဒီယရနာတွေမြောင်များစွာရှိတယ်ကဘာမှာရှိတဲ့ဒီယရနာတွေရဲ့တန်ဖိုးဟာရသော်ဘုရားတည်းဟူသောယရနာကိုမမှီပါဘူးလို့ဒီလိုဆိုလိုတာအဲ့ဒါဟာမှန်ကန်သောစကားတစ်ခုဖြစ်တယ်နာနောတမံအဋ္ဌိတထာဂတိနာဣဒံပိဗုဒ္ဓေရတနံလောကမှာရှိတဲ့ယရနာတွေတဲ့ပို့ပြီးတော့ထူးမြတ်တဲ့ယရနာနှစ်သက်เสียကောင်းတဲ့သီလသမာဓိပညာဆိုတဲ့ဒီထူးခြားတဲ့တန်ဖိုးရှိလာတဲ့တရားတွေမြတ်စွာဘုရားတဏ္ဍာမှာရှိတယ်တရားမှာရှိတယ်သံဃာမှာရှိတယ်အဲ့ဒီမှန်သောစကားကိုဆိုရသောကြောင့်တတ္တဝါတွေချမ်းသာကြပါစေလို့ဟောဒါမေတ္သစ္စာဆိုပြီးတော့မေတ္တာပွားတဲ့နည်းပဲအဲ့တော့နည်းနည်းမိုးတော့အလေးရောက်တဲ့အခါကျတော့ကိုယ့်အတွက်တမကဘူးအများတတ္တဝါတွေအတွက်ပါသစ္စာဆိုပြီးတော့မေတ္တာပွားတာအလွန်ကောင်းတဲ့အလုပ်တစ်ခုပဲပေါ့နော်အဲ့တော့အလွန်ကောင်းတဲ့တစ်ခုကမှန်မှန်ကန်ကန်လုပ်သွားမယ်ဆိုလို့ရှိရင်ကောင်းကျိုးချမ်းသာတွေရမှာဒါနည်းနည်းပိုင်းမှာဒီလိုလုပ်ဖို့အတွက်ရှေးဆရာတော်ကြီးတွေကထို့ပါဠိတော်တွေကနေထုတ်လုပ်ပြီးတော့ဒီလိုရေးသားခဲ့ကြတာဖြစ်တယ်ဟောဒါကြောင့်မလို့နေ့စဉ်နဲ့အပြကောင်းကျိုးချမ်းသာတွေကိုလိုချင်တယ်တဏိတာဖြတ်တန်းတဲ့အခါမှာနာနေပိုင်းမှာကောင်းကျိုးချမ်းသာတွေရချင်တယ်နေ့လယ်ပိုင်းမှာကောင်းကျိုးချမ်းသာတွေရချင်တယ်ညနေပိုင်းမှာကောင်းကျိုးချမ်းသာတွေရချင်တယ်ဆိုဒီဟာကိုလိုက်နိုင်ချာဟောနောက်တစ်ခုစိတ်ရဲ့ဆန္ဒဆိုတာအမှန်တမ်းကြီးမားတယ်လူတွေကဟိုအမှတ်တမဲ့နေလို့ဆန္ဒဆိုတာကြီးမားတယ်ဆိုတာလူတွေကမသိဘူးကြည့်လေတရားနာခြင်းနဲ့ဆန္ဒရှိတော့ဒီထိရောက်လာနော်နာခြင်းနဲ့ဆန္ဒမရှိဘူးဆိုရောက်ပါမလားရောက်ဘူးအဲ့ဒါဆန္ဒကပို့တယ်လို့ခေါ်တယ်နော်ဆန္ဒမရှိတဲ့လူကအိမ်မှာပဲနေမယ်လေဆန္ဒရှိတော့လူဟာဘလောက်ဝေးတရားပွဲဆိုရောက်လာဘာလို့လဲဆန္ဒရဲ့ဆွမ်းဆောင်မှုလို့ခေါ်တယ်အဲ့တော့ဆန္ဒရဲ့ကြီးမားမှုဟာအစွမ်းဆောင်နိုင်မှုကဘလောက်ကြီးလဲဒီအရာသာကြီးတာမဟုတ်ဘူးတခြားကိစ္စတွေလည်းပဲဆန္ဒဆိုတာကြီးအဲ့ဒါကြောင့်မလို့ဆန္ဒကို
အဓိပတိပစ္စယောလို့မြတ်စွာဘုရားကသန္တာဓိပတိဆိုဓိပတိတယ်မှာဟောထားတာရှိတယ်။နောက်ပြီးတော့သန္တိတိပသန္တာဟာစွမ်းဆောင်နိုင်တဲ့တကူရဲ့တကူပြီးစီးအောင်မြင်မှုရဲ့အကြောင်းတရားလို့ဒီလိုခေါ်ထားတာရှိတယ်။အဲ့ဒါကြောင့်မို့လို့စိတ်ဆန္ဒဆိုတာအလွန်ကြီးမားတယ်ဒီတစ်ခုတည်းကြီးမားတာမဟုတ်ဘူးစိတ်ဆန္ဒရှိပြီဆိုလို့ရှိရင်ကိုယ်လုံးချင်တာတွေကဖြစ်လာတတ်တယ်ပေါ့ဒါကြောင့်မို့လို့ဆန္ဒပြုတဲ့အနေနဲ့မလုပ်ရမယ်လို့ဆိုခါထာလေးသမုတ်ကိုတစ်ခါပြထားတယ်ဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓံလူဘဝေနသရတုခိဘွန်တုတေကြည့်ဆန္ဒပြုတာကိုနည်းနည်းမိုးတော့အလင်းရောက်လို့အိယာကချလိုက်ရင်ဆန္ဒပြုလိုက်ဘယ်လိုဆန္ဒပြုဘဝတုသဗ္ဗမင်္ဂလံမင်္ဂလာအပေါင်းနဲ့ခန့်မြောင်းပြည့်စုံပါစေကောင်းမြတ်တဲ့မင်္ဂလာတွေကျွန်တော်တဏ္ဍာမှာဖြစ်ပါစေအများတ attva တွေမှာလည်းပဲဖြစ်ပါစေဘလောက်ကောင်းတဲ့ဆန္ဒလားနော်သူများကိုနှိပ်စက်ဖို့ပါလားဒီထဲမှာအလွန်မမြတ်တဲ့စိတ်ဓာတ်လို့ခေါ်တယ်နော်မင်္ဂလာနဲ့ပြည့်စုံပါစေရက္ခန္တုသဗ္ဗဒေဝတာနတ်တွေကအလုံးကိုစောင့်ရှောက်ပါစေဒါလည်းကောင်းတဲ့ဆန္ဒပဲသူစောင့်တာမစောင့်တာကိုယ်နဲ့မဆိုင်ဘူးကိုကစောင့်ပါစေလို့ဒီလိုပြောတာဟုတ်ကဲ့လားဒါကိုပြောမယ်ဆိုရင်နတ်အာကိုတာလားလို့ဆိုမဟုတ်ဘူးနတ်အာကိုလို့ပြောတာမဟုတ်ဘူးနတ်တွေကလည်းလောကကိုစောင့်ရှောက်တာတွေရှိတယ်ပေါ့အဲ့ဒါလို့စောင့်ရှောက်တာတွေရှိလို့နတ်တွေကအမှတ်တမဲ့မနေပဲနဲ့စောင့်ရှောက်ကြပါစေနတ်ကသာစောင့်ရှောက်တာလားဆိုလူချင်းရောမစောင့်ရှောက်ဘူးလားစောင့်ရှောက်တယ်လေအိမ်သားမှာလူတွေမှာသွားတာအိမ်ကိုကြည့်လိုက်စမ်းပါလို့ဆိုကြည့်မပေးဘူးလားဆိုင်လေးကြည့်လိုက်စမ်းပါဆိုဒါစောင့်ရှောက်ပေးတယ်လို့ခေါ်တာပဲအကြောင်းကိစ္စရှိလို့ရှင်တရင်ပို့ပေးတယ်ဟောဒါစောင့်ရှောက်တယ်လို့ခေါ်တာပဲအဲ့တော့လူချင်းနဲ့မေတ္တာရှိရင်စောင့်မေတ္တာမရှိရင်ဒီတိုင်းကြည့်နေမှာပဲဩနတ်တွေကိုလည်းပဲကိုကမေတ္တာရှိအောင်မေတ္တာပွားပြီးတော့ထားရင်နတ်တွေရဲ့စောင့်ရှောက်မှုရောမခံရဘူးလားဒါကလောကရဲ့သဘာဝပဲနော်ကိုနဲ့ခင်မင်နဲ့မေတ္တာရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ကိုယ်ကိစ္စကိုလာလုပ်ပြမှာပဲအဲ့တော့နတ်တွေကလည်းကိုကမေတ္တာပို့တယ်အမျှဝေတယ်ဆိုတော့သူတို့ကလည်းကိုယ့်ဘောမှာခင်မင်ရတယ်ခင်မင်တော့စောင့်ရှောက်ပါစေဆိုတော့လူတွေမသိလိုက်တဲ့ကိစ္စကိုနတ်ကနေထိတ်နေစောင့်ရှောက်ပေးလိုက်ပေါ့ဒါမျိုးဆိုလိုတာနော်ကြည့်ပါလားဒီပကံရာဇဝင်ကိုကြည့်မယ်ဆိုလို့ရှိရင်ကျန်စစ်မင်းကျန်စစ်သားအနောယထာကနေပြီးတော့ဖမ်းဆီးမလို့လိုက်တဲ့အခါမှာသူပြေးရပြေးတဲ့အခါမှာမြစ်ထဲမှာဖြတ်ပြီးတော့ကူးတဲ့အခါကျတော့တန်ဃာလှေတစ်စီးကနေပြီးတော့ဟိုဘက်ကန်းကိုပို့ပေးတယ်ဟာအဲ့ဒါဟာနတ်ကကူညီတာတဲ့တကယ်နတ်ကတန်ဃာလှေအောင်ဆောင်ပြီးတော့သူ့ကိုကယ်တင်သွားတာနောက်ဆုံးကျတော့နတ်ကမဟာဂီရိနတ်လို့ဆိုတယ်သူနဲ့ဆူတောင်းဘက်အတိတ်ဘဝတော့ကသူနဲ့တူတူဖြစ်ခဲ့တဲ့မိတ်ဆွေသူကနေပြီးတော့ကူညီတယ်လို့ဒီလိုပြောတာအဲ့တော့လောကမှာလည်းတစ်ခါတစ်ခါကူညီမှုတွေရှိတယ်အဲ့တော့ကူညီတယ်ဆိုတာနတ်ကြီးကအချွန်တက်နဲ့ဆင်းလာပြီးဒီလိုကူတာမဟုတ်ဘူးအဲ့ဒါလို့ဆိုရင်လည်းလူကကြောက်ပြီးတော့ပြေးမှာလေနတ်မြင်လူကမကြောက်ဘူးမထင်နဲ့ကြောက်ပြီးပြေးမှာပဲအဲ့ဒါကြောင့်မလို့နတ်မြင်တဲ့အခါကျတော့လူတွေဟာကြောက်လာမှာဆိုတော့နတ်တွေကလည်းလူတွေကိုကူညီတဲ့အခါမှာလူတယောက်ယောင်ပဲဆောင်ပြီးတော့ကူညီတာပါဒီလိုဆိုတာနော်ကိုကနေဘူးထဲမှာရက်ပြီးတော့ကားဆောင်နေတယ်ဘာစကားကမလာနိုင်ဘူးသွားချင်နေတယ်သို့တော့အနန္တဖြတ်သွားတဲ့ကားတစ်စီးကလူကြုံလို့တင်သွားတယ်ဆိုတာတွေရောမကြုံတတ်ဘူးလားအေးနတ်ကပါတယ်ဆိုတာတခါတည်းအဲ့ဒါမျိုးလို့ပြောတာနော်ကိုသွားကျင်တဲ့ကိစ္စတခုကိုလို့ချင်တာလေးတခုဟာတခါတလေရှော့ရှော့ရှူယူနဲ့ကုညီပဲလူနဲ့သိသည်ဖြစ်စေမသိသည်ဖြစ်စေကိုကုညီသွားတဲ့လူတွေနဲ့ကြုံတတ်တယ်ပေါ့အဲ့ဒါကြောင့်မလို့ရက္ခန္တုသဗ္ဗဒေဝတာနတ်တွေကစောင့်ရှောက်ပါစေကုညီပါစေသဗ္ဗဗုဒ္ဓလူဘဝေနသရတုခိဘွန်တုတေဘုရားကိုအာယုံပြုပြီးတော့ရလိုက်တဲ့ကုသိုလ်တွေဟာချမ်းသာဒုက္ခကိုပေးနိုင်တယ်ကုသိုလ်အမှချမ်းသာဒုက္ခကိုပေးနိုင်တယ်ဒါကြောင့်မို့ဘုရားကိုအာယုံပြုတယ်ဘုရားကိုအာယုံပြုလို့ဖြစ်ပေါ်လာတဲ့ကုသိုလ်စိတ်တွေကိုယ့်ရင်နဲ့နှလုံးထဲမှာဖြစ်လာတယ်အဲ့ဒီကုသိုလ်တရားတွေက
လူတွေရဲ့တဏ္ဍာမှာချမ်းသာဒုက္ခကိုဖြစ်ပေါ်စေတယ်ဒါကကုသိုလ်ကမှချမ်းသာဒုက္ခကိုဖြစ်စေတယ်ဆိုတာဒါအမှန်ပဲကုသိုလ်ဆိုတာအနဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်ကင်းပြီးတော့ချမ်းသာဒုက္ခကိုဖြစ်စေတတ်တယ်ကုသိုလ်အဲ့ဒါကြောင့်မလို့ကုသိုလ်ကောင်းမှုဆိုတာလောက်ကြဘုရားကိုအာယုံပြုလိုက်လို့ရလာတဲ့ကုသိုလ်တရားကိုအာယုံပြုလိုက်လို့ရလာတဲ့ကုသိုလ်တန်ခါကိုအာယုံပြုလိုက်လို့ရလာတဲ့ကုသိုလ်အဲ့ဒီကုသိုလ်ရဲ့စွမ်းအားကြောင့်ချမ်းသာကြပါစေဒီလိုဆိုတာအဲ့တော့အဲ့ဒါလို့ဘုရားတရားတန်ခါမနဲ့မိုးလင်းတဲ့အချိန်လေးမှာဘုရားတရားတန်ခါယရဏသုံးပါးကိုအာယုံပြုလိုက်မယ်ဆိုရင်မင်္ဂလာတွေလည်းဖြစ်လာမယ်နတ်တွေကလည်းကိုယ်ဆောက်ရှောက်လာမယ်ချမ်းသာဒုက္ခဆိုတာလည်းရလာနိုင်တယ်လို့အကြောင်းတရားတွေကိုပြောပြမလို့ရင်တော့မရဘူးပေါ့နော်ကိုယ်တဏ္ဍာမှာကောင်းကျိုးချမ်းသာကိုလိုချင်ရင်ကောင်းကျိုးချမ်းသာရခြင်းရဲ့အကြောင်းကိုလုပ်ရဒါကတော့သဘာဝပဲလေဒါကတော့သဘာဝမလုံးလို့ကတော့ဘာမှမရဘူးဆိုတာသိချတာဟောအဲ့တော့လုံးချကြောင့်ရနိုင်တဲ့အလုပ်မျိုးကိုလုပ်ချတာဟောနောက်တစ်ခုကျတော့ဘာလို့ဆိုဘုရားကိုအာယုပြုတဲ့သဘောမဟာကရုဏိကောနာထောဟိတယသဗ္ဗပါဏိနာပုရိတဝပါရမီတဗ္ဗပတ္တောတံဘောဓိမုဒ္ဓမဘုရားကိုအာယုပြုလိုက်တယ်ဘုရားတတ္တဝါတွေဒုက္ခရောက်နေတာကိုအမှန်တမ်းတနာတယ်ဒုက္ခရောက်နေတယ်ဆိုတာရှင်းတော့ဒုက္ခရောက်တယ်ဆိုတာလူတွေကထင်တယ်လူတိုင်းဒုက္ခမရောက်ဘူးလို့ထင်တယ်ဟုတ်တယ်မရောက်တဲ့ဒုက္ခမရောက်ဘူးသို့တော့လူတိုင်းရောက်နေတဲ့ဒုက္ခကိုသိရလားလူတိုင်းဒုက္ခဘာရောက်နေတယ်ဆိုရင်တနေ့ပြီးတနေ့အိုးလာတဲ့သရာဒုက္ခနာတဲ့ဗျာတိဒုက္ခသိတဲ့မရဏဒုက္ခလူတိုင်းမရောက်ဘူးလားအဲ့ဒါကတဘဝလားဘဝပေါင်းမြောက်များစွာလားအဲ့ဒီဒုက္ခကဘာလူမျိုးဖြစ်ဖြစ်ဘာဘာသာဝင်ဖြစ်ဖြစ်နော်လူရလာတာနဲ့တပြိုင်နက်အိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲလွတ်တဲ့လူရှိရတယ်အဲ့တော့လူတွေဟာအလုံးဒုက္ခရောက်နေကြတာအဲ့ဒါကသနာစရာအကောင်းဆုံးပဲပေါ့ဒီပြင်ဒုက္ခဆိုတာရောက်ချင်မှရောက်တယ်လေသာဝနေမပြေးလဲတာလူတိုင်းမဟုတ်ဘူးစီးပွားရေးမပြေးလဲတာလည်းလူတိုင်းမဟုတ်ဘူးလူတိုင်းဖြစ်နေတဲ့ဒုက္ခကအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲပဲအဲ့ဒါကနေရှောင်လွဲလို့မရဘူးအဲ့ဒါတွေကိုမြင်ပြီးတော့မြတ်စွာဘုရားကဒီအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတွေကလွတ်တဲ့နိလန်းကိုရရှိဖို့ဆိုပြီးတော့အမတမကရုဏာကြီးမားတဲ့မြတ်စွာဘုရားဟာပါရမီတွေကိုဖြည့်ကျင့်ပြီးတော့ထိုအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲကလွတ်မြောက်ကြောင်းဖြစ်တဲ့တရားသူတရားမြတ်ကိုသိအောင်ကြိုးစားခဲ့လို့ဘုရားဖြစ်သူရောက်သွားတယ်အဲ့ဒါဟာမှန်ကန်သောစကားတစ်ခုပဲလုံးဝလွဲမှားခြင်းမရှိဘူးအဲ့ဒီမှန်ကန်သောစကားကိုဆိုရခြင်းကြောင့်အာလုံးတ attva တွေချမ်းသာကြပါစေလို့ဒါလည်းသစ္စာဆိုပြီးတော့မေတ္တာပို့တဲ့သဘောပဲနော်ဟောနောက်တစ်ခုကဘာပြောတော့ဆိုလောကလူတွေကဘယ်ကိစ္စဖြစ်ဖြစ်အောင်မြင်ကြတာအောင်မြင်တယ်ဆိုတာအောင်မြင်ပြီဆိုလို့ရှိရင်အောင်တဲ့ပုဂ္ဂိုလ်ရဲ့ခုံကိုအာယုပြုတာဟာဒါမှန်ကန်တဲ့သဘာဝကြပတ်စံလိုချင်ရင်ပတ်စံရှိတဲ့ပုဂ္ဂိုလ်စီသွားရမှာလားပတ်စံမရှိတဲ့ပုဂ္ဂိုလ်စီသွားရမှာလားပတ်စံရှိတဲ့ပုဂ္ဂိုလ်စီသွားမှပတ်စံရနိုင်မှာပေါ့နော်ပညာလိုချင်ပညာရှိတဲ့ပုဂ္ဂိုလ်စီသွားရဒါသဘာဝပဲပေါ့အဲ့တော့အောင်မြင်ခြင်းအောင်ပွဲရတဲ့ပုဂ္ဂိုလ်စီပဲသွားတဲ့ပေါ့အဲ့ဒါကြောင့်မလို့ဒီကာထာလေးဆိုထားပုံကိုကြည့်ဟောဆယံတော်ဘောဓိယာမူလေတัจ jana နန္တိဝတ္တနောတัจ jana နန္တိဝတ္တနောဆိုတာတာဂိဝင်မင်းသားတွေထဲမှာအလွန်နှစ်သက်မှုကိုတာဂိဝင်မင်းတွေရဲ့တာဂိဝင်လူမျိုးတွေရဲ့နှစ်သက်မှုကိုတိုးပွားစေတတ်တယ်နော်မြတ်စွာဘုရားသခင်ကိုရောမြတ်ဆယံတော်ဘောဓိယာမူလေဘောဓိပင်ရင်းမှာမနတ်ရဲ့ရံကိုအောင်ခဲ့တယ်တာဂိဝင်မင်းတွေရဲ့နှစ်သက်မြတ်နိုးမှုကိုကြီးပွားစေတတ်တဲ့တိုးတက်စေတဲ့ဘုရားလောင်းဟာဘောဓိပင်ရင်းမှာအောင်ပွဲကြီးရခဲ့တယ်ဆိုတာဒါဟုတ်တယ်မှန်တယ်နော်လုံးဝအရှုံးမရှိတဲ့အောင်ပွဲကြီးကိုရတယ်ဧဝမေဝဇေယောဟောတုတဲ့အဲ့ဒီလိုအောင်မြင်မှုကျွန်တော်မှဖြစ်ပါစေဒါလည်း wish ပဲဆန္ဒကိုပြော
ဆန္ဒရှိရင်တကယ်ဆန္ဒကြီးလို့ရှိရင်ဖြစ်လာတာပဲပေါ့နော်အေးအဲ့ဒါမျိုးကိုယ်တဏ္ဍမှာဖြစ်ပါစေဧဝမေဝဇေယောဟောတုဇေယတုဇေယမင်္ဂလေအောင်မြင်ဖို့ရအောင်မင်္ဂလာတွေမှာအောင်မြင်မှုကိုကျွန်တော်ရချင်ပါတယ်ရပါရစေပါလို့ဆိုတဲ့ဆန္ဒပြုတဲ့ကာထာအဲ့တော့မနေ့အိယာကထားပြီးတော့ဒီနေ့လုပ်ငန်းကိုင်တာတွေလှုပ်ရှားရှိတယ်သွားစရာတွေရှိတယ်လာစရာတွေရှိတယ်ဘဝမှာအောင်မြင်မှုကိုရချင်တယ်ဒါကြောင့်မို့အောင်ပွဲရတဲ့မြတ်စွာဘုရားရဲ့ခုံကိုခိတ္တခဏလေးအာယုံပြုပြီးတော့ကျွန်ုပ်လည်းပဲအောင်မရစေပါလို့ဆိုဒါအကြောင်းနဲ့အကျိုးမစီလျော်ဘူးလားစီလျော်တယ်ဘုရားကကို့မှားတာမဟုတ်ဘူးဒါကကိုယ့်ရဲ့ရင်ထဲနှလုံးထဲမှာဒီဆန္ဒတွေကြီးပွားလာအောင်လုပ်တာပဲဖြစ်တယ်နော်အဲ့ဒါလို့မှန်မှန်ကန်ကန်သိဖို့လိုအပ်တာပေါ့ဟောနောက်ကြတော့ကြည့်အဲ့ဒါနဲ့ဆက်ပြီးတော့ပြောပုံကအပရာဇိတပန္လင်ကေတိတေပုထုဝိပုဂ္ဂလေအဘိတေကေသဗ္ဗဗုဒ္ဓနာအခကတောပမောဒတိဘုရားအဆုစုဟာအပရာဇိတပလင်တဲ့ဘောဓိပင်အောက်ကအမတန်ထူးမြတ်တဲ့ရေလွှာမှာအပရာဇိတပလင်တဲ့မှာနေပြီးတဲ့အခါကျတော့ဘုရားရှင်အားလုံးနေရဲ့ဂုဏ်ဓုဝိတေသတွေကိုရရှိတော်မူခဲ့ကြတယ်ရရှိသည့်အတွက်ကြောင့်လောကမှာအမျက်ဆုံးဖြစ်လို့ဝမ်းသာကြည်နူးမှုကြုံရတယ်ကျွန်ုပ်လည်းပဲအဲ့ဒါလို့အကောင်းဆုံးအညွန့်ဆုံးအမျက်ဆုံးကိုရပြီးဝမ်းသာကြည်နူးရစေဒီလိုဆိုလိုတာနော်အေးအဲ့ဒါကြောင့်မလို့ဒီဘုရားကိုအာယုံပြုပြီးတော့ဝမ်းမြောက်ဖွယ်ဖြစ်တဲ့ရင်နဲ့နှလုံးထဲမှာကြည်နူးဖွယ်ရာတွေကိုဒီလိုအာယုံပြုတာဟာဒါကရှေ့ပိုင်းကထက်သွင်းပြီးတော့နာနေပိုင်းမှာဆင်ញင်စဉ်းစားဖို့ပြောတာအဲ့တော့ကောင်းသောနာနဲ့ခင်းဖြစ်ဖို့ကောင်းသောနက္ခတ်နဲ့ကြုံဖို့ဆိုတာဟာနက္ခတ်ဆိုတာကောင်းကင်ကနက္ခတ်တွေကိုကြည့်ပြီးဗေဒင်ဆရာတွေကတော့တွက်ကြလိုက်တယ်ပေါ့နော်ဒီကနေ့နက္ခတ်ကောင်းတယ်သို့မဟုတ်ရက်ကောင်းတယ်ရက်မကောင်းမှုနဲ့ပြောကြတယ်လေဒီနေ့ကပြတ်တရားကြီးဒီနေ့ကရက်ရစာနဲ့ဆိုပြီးတော့ရက်ကောင်းတယ်မကောင်းဘူးရွေးချတယ်မဟုတ်လားခဏအထိဗုဒ္ဓဘာသာတွေရွေးတော့ပဲရက်ရွေးတာတော့နော်အစွဲလန်းဘလောက်ကြီးတယ်ဆိုတာကြည့်မြတ်စွာဘုရားကဟောထားတာရက်ရွေးခိုင်းတာမဟုတ်ဘူးရက်မရွေးခိုင်းဘူးမြတ်စွာဘုရားကဘာဟောလဲလို့ဆိုရင်သူနက္ခတ္တံသူမင်္ဂလံသုပ္ပဘာတံသူဟုတ်ထိတံသူခနောသူမို့တော်စာသူဣဋ္ဌံဓမ္မစာရိတုဘယ်နေ့ပဲဖြစ်ဖြစ်လက်ရတာပဲဖြစ်ဖြစ်ပြတ္တရာပဲဖြစ်ဖြစ်ဘယ်နေ့ပဲဖြစ်ဖြစ်ဘယ်နက္ခတ်နဲ့ပဲရှင်းနော်ကောင်းတဲ့အလုပ်တွေလုပ်လို့ရှိရင်ကောင်းတဲ့နက္ခတ်လို့မှတ်ပါဒါပြောတာနော်မကောင်းတာလုပ်ရင်မကောင်းတဲ့နက္ခတ်မနဲ့အိယာထားပြီးဒေါသထွက်နေပဲဆိုရင်အဲ့ဒါနက္ခတ်ဆိုးနေပြီလို့သာမှတ်ပြပါနော်မနဲ့အိယာထားပြီးတော့မေတ္တာပို့ပြီးတော့ဘုရားကိုအာရုံပြုစိတ်ကြည်နူးနေရင်ဒါကောင်းသောနက္ခတ်ပဲကောင်းသောနက္ခတ်ဖြစ်တယ်ဒီလိုဆိုလိုတာကောင်းကင်ကနက္ခတ်ဆိုတာကိုယ်နဲ့မဆိုင်ဘူးတဲ့950ဇတ်ထဲမှာလည်းအတိလင်းဆိုထားတာရှိတယ်နက္ခတံပฏิမာနန္တံအထောပါလံဥပိစ္ဆကာတချို့ကဒီနေ့နက္ခမကောင်းသေးဘူးဒီလနက္ခမကောင်းသေးဘူးနက္ခမကောင်းလို့ဘာမှမလုံးနဲ့အောင်ဒီတိုင်းနေမလုံးနဲ့အောင်ဆိုင်ရင်နဲ့ဒီပြင်လူတယောက်ကဥပြီးတော့ရသွားတယ်ကိုမလုံးလိုက်ရဒီလိုဟာမျိုးတွေခြုံတတ်တယ်နော်ကိုကနက္ခမကောင်းသေးလို့ဆိုမလုံးတယ်ဇန်တဲ့လူကနေပြီးတော့လှုပ်သွားဟောကိုမရလိုက်ဘူးအဲ့တော့ဘုရားလောင်းတွေကဘာပြောလဲနက္ခတံပฏิမာနန္တံအထောပါလံဥပိစ္ဆကာနက္ခကောင်းတဲ့အချိန်ကိုမျှော်လင့်နေတဲ့လူမိုက်ကိုတဲ့အကျိုးတရားတွေလက်လွတ်ဆုံးရှုံးသွားစေတယ်အထောအထတနက္ခတံကောင်းကျိုးချမ်းသာကိုလိုချင်တဲ့ဟာအရာဖို့ရအရေးကြီးဆုံးပဲတဲ့အဲ့ဒါဟာကောင်းတဲ့နက္ခတ်ပဲကိုလိုချင်တာရတာကောင်းတဲ့နက္ခတ်ပဲကိဉ္ကရိတန္တိတာရကကောင်းငင်ဘောကခြေတွေကကိုဘာတတ်နိုင်မှလဲဒီလိုဆိုထားတာနော်အဲ့ဒါကြောင့်မလို့ပုဗ္ဗန္နတုတ်မှာမြတ်စွာဘုရားဟောထားတဲ့အတိလင်းနတ်နဲ့ခင်းပါတဲ့အပြစ်ကင်းတဲ့အတွေးတွေတွေးမယ်အပြစ်ကင်းတဲ့အပြောတွေပြောမယ်အပြစ်ကင်းတဲ့အလုပ်တွေကိုလုပ်မယ်ဆိုလိုတာကနတ်နဲ့ခင်းမှာ
ကာယတုစရိုက်ဝစီတုစရိုက်မနောတုစရိုက်ဆိုတဲ့အကျင့်တရားတွေကျင့်ကြံကြုတ်ကိုအားထုတ်မယ်ဆိုရင်အဲ့ဒီနတ်နဲ့ခင်းဟာကောင်းသောနတ်နဲ့ခင်းမှာနေ့လက်ခင်းမှာကောင်းတာပြောတယ်ကောင်းတာတွေးတယ်ကောင်းတာပြောတယ်ကောင်းတာလုပ်တယ်ဆိုလို့ရှိရင်လေကောင်းတဲ့နေ့လက်ခင်းဖြစ်ပါတယ်ညနေခင်းမှာလည်းပဲအပြစ်ကင်းတဲ့အတွေးတွေတွေးတယ်အပြစ်ကင်းတဲ့စကားတွေပြောတယ်အပြစ်ကင်းတဲ့အလုပ်တွေလုပ်လို့ရှိရင်ကောင်းသောညနေခင်းဖြစ်ပါတယ်ဒီလိုဆိုလိုတာနော်အဲ့ဒါကြောင့်မလို့ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဖို့ဟာဘယ်တော့ဖြစ်ဖြစ်လက်ခတ်ကအကောင်းမယ်တဲ့အဆိုးမရှိဘူးသို့တော့လူတွေကအကောင်းအဆိုးဆိုတာလက်ခတ်ကိုပဲသွားရှာတယ်ကိုယ့်ရင်ထဲကဟာကိုတော့မေ့နေတယ်စဉ်းစားကြည့်ကိုယ့်အကိုယ်တဏ္ဍာမှာဖြစ်နေတဲ့လောဘတွေဒေါသတွေမာမနတွေအိတ်တာတွေကိုတော့အကောင်းထင်နေကြတာနော်အဆိုးကအဲ့ဒါအပင်ငရဲချတာသူတို့ကချတာနော်ဘယ်သူကမှကိုယ်လာဆွဲမခေါ်ဘူးဆွဲခေါ်သွားတာကကိုယ့်ရင်ထဲဖြစ်တဲ့လောဘဒေါသတွေဆွဲခေါ်သွားတာလေကြည့်ကြည့်လောကမှာလူဆိုးဖြစ်တဲ့ဒီရာဇဝမှုကိုကျူးလွန်တယ်ဆိုတဲ့သူတွေဟာဘယ်သူကသူ့ကိုကျူးလွန်ခိုင်းတာတော့သူ့စိတ်ကပဲကျူးလွန်တာမဟုတ်လားသူ့တဏ္ဍာမှာဖြစ်တဲ့အကုသိုလ်တရားတွေကဒီအလုပ်တွေကိုလှုပ်စေတာခံရတော့ဘယ်သူခံရတော့သူပဲခံရတာပဲလေအဲ့ဒါကြောင့်မို့လို့ကိုယ်ရင်ထဲမှာဖြစ်တဲ့အရာတွေဟာကိုယ်စိတ်ထဲမှာဖြစ်တဲ့မကောင်းတဲ့သဘောထားတွေအမှန်တမ်းကြောက်စရာကောင်းတယ်အပင်ငရဲဆိုတာပြင်ဘက်ကလာမချဘူးကိုယ်ကချနော်ကိုယ်ရင်ထဲမှာဖြစ်တဲ့လောဘဒေါသမောဟဆိုတဲ့ဒီတရားတွေကအပင်ကိုချတာဘယ်လိုလုပ်အပယ်ချတော့ဆိုကိုယ်စိတ်ထဲမှာဖြစ်ရင်ကိုယ်ပဲခံမှာလေဒီနေရာမကြည့်နဲ့ကိုယ်ရုပ်ခန္ဓာကိုယ်ကြီးမှာဖြစ်တဲ့ယောဂဝေဒနာဘယ်သူခံရတာတော့ဟုတ်တယ်လေဆေးရုံသွားစမ်းလိုက်လို့ HIV positive ဆိုရင်ဘယ်သူခံရမှာတော့စီပိုးဘီပိုး positive ဆိုလဲကိုယ်ပဲခံရမှာပဲဟုတ်တယ်မလားကိုယ်ထဲမှာဖြစ်တယ်အဲ့ဒါကြတော့လူတွေကကြောက်တယ်လေအဲ့ဒါလူတွေကြောက်တယ်ဒီတဲ့ကြောက်စရာကောင်းတာဘာလို့ဆိုရင်ကိုယ့်ရဲ့စိတ်အစဉ်ထဲမှာ mental process တွေမှာဖြစ်နေတဲ့ positive တွေကပိုကြောက်စရာကောင်းတယ်စိတ်ထဲမှာဖြစ်နေတဲ့လောဘစိတ်ထဲမှာဖြစ်တဲ့ဒေါသစိတ်ထဲမှာဖြစ်တဲ့မောဟအိတ်တာတွေမာမနာတွေဒါတွေကပိုကြောက်စရာကောင်းတယ်ဒါတွေကသွားဆန်းလိုက်တဲ့ positive ဖြစ်နေဟုတ်ကဲ့အပင်ငရဲချတာသူတို့ကချတာ HIV ကလည်းပဲအပင်ငရဲမချဘူးစီပိုးဘီပိုးကလည်းအပင်ငရဲမချဘူးရုပ်ခန္ဓာမှာဖြစ်တဲ့ယောဂဝေဒနာဆိုတာဒီဘဝတစ်ခါပဲသိမှာဘယ်သူမှနှစ်ခါသိတဲ့လူမရှိဘူးယောဂမရှိတဲ့လူရောမသိဘူးလားသိတာပေါ့သူကတော့အရင်သိချင်းသိသွားတာတစ်ခါတည်းယောဂရှိတဲ့လူကတမြင်းမြင်းနဲ့မသိတဲ့လူကရှိသေးတယ်နော်ယောဂရှိလဲတူတူပဲမရှိလဲတူတူပဲသိမှဟာတူတူပဲသိတာဖြစ်ပဲတဘဝမှာတစ်ခါပဲသိချတာနော်အဲ့တော့တကယ်ကြောက်စရာကောင်းတာကရုပ်ခန္ဓာမှာဆွဲကပ်တဲ့ယောဂမဟုတ်ဘူးစိတ်မှာဆွဲတဲ့ယောဂကြောက်စရာကောင်းတာအဲ့တော့ကိုယ်တဏ္ဍာမှာလောဘတွေဒေါသတွေမောဟတွေဒါတွေကိုနည်းအောင်ဂရုစိုက်တာဆိုလို့တယ်နော်အဲ့ဒါလို့ဆိုလို့တာအဲ့ဒါလို့လောဘဒေါသမောဟတွေနည်းအောင်ကြိုးစားတဲ့အချိန်ဟာသူ့နဲ့ခတ်တန်ကောင်းသောနဲ့ခတ်ပဲတဲ့ကိုသူ့မင်္ဂလာရှိဆုံးအချိန်ပဲတဲ့အဲ့ဒီအချိန်နော်စိတ်ဆိုးနေတဲ့အချိန်ဟာမင်္ဂလာမရှိဆုံးအချိန်ပဲလို့ဒီလိုမှတ်တာစိတ်မဆိုးဘူးမေတ္တာဘာဝနာပွားနေတယ်တယောက်နဲ့တယောက်သိမြင်များများရှိနေတယ်မိတ်ဆွေပဲပြတ်ဘူးဆိုရင်ကောင်းမင်္ဂလာရှိတဲ့အချိန်တစ်ခုပဲလို့ဒီလိုမှတ်သုပ္ပအာတံဘုရားတရားတန်ခါကိုအာယုပြုပြီးတော့နိုးလာလို့ရှိရင်ကောင်းသောမိုးတောက်ခြင်းနဲ့ကောင်းသောနက်ခင်းဖြစ်လာတယ်သူ့ဝုဋ္ဌိတအိယာကနိုးထလာတဲ့အခါနော်နှုတ်ခမ်းကြီးစူပြီးတော့နိုးထတာမဟုတ်ဘူးအများတ attva တွေချမ်းသာကြပါစေဆိုတဲ့အတွေးလေးနဲ့နိုးထလာရင်ဒါအကောင်းဆုံးအိယာကထခြင်းပဲဖြစ်တယ်ပေါ့အဲ့ဒါလို့နေ့စဉ်နဲ့မြကိုယ့်ဘဝမှာအကောင်းဆုံးမိုးတောက်ချိန်ဖြစ်ဖို့နဲ့အကောင်းဆုံးအိယာကထခြင်းဖြစ်အောင်မကြိုးစားသင့်ဘူးလားကြိုးစားရမှာဒါတွေကိုဖြစ်အောင်ကြိုးစားနော်အဲ့ဒါလို့ကြိုးစားဖို့ဆိုလိုတာဒါတွေကဘာတဲ့အရေးကြီးတော့ဆိုရိတ်တာသွားပြီးတရားဝင်ဖို့တဲ့အရေးကြီးတယ်နေ့စဉ်လုပ်နေတဲ့အလုပ်တွေကဟုတ်ကဲ့လားကိုယ်အိမ်မှာနေထိုင်ရင်းနဲ့ကောင်းသောမိုးတောက်ဖြစ်ဖို့ကောင်းသောနှက်ခတ်နဲ့ကြုံတဲ့အချိန်ပိုင်းဖြစ်ဖို့ကောင်းတဲ့မင်္ဂလာရှိတဲ့အချိန်ဖြစ်ဖို့ရာကိုယ်တဏ္ဍာမှာကောင်းတဲ့စိတ်ဓာတ်တွေဖြစ်နေအောင်ကြိုးစားရမယ်မေတ္တာပွားနေမယ်
အစင်မပြေတဲ့သူတွေကရုဏာထားမယ်အစင်ပြေတဲ့သူတွေပေါ်မှာမုဒိတာပွားမယ်ဆိုရင်ဒါအဲ့ဒါမှကောင်းမြတ်တဲ့စိတ်တွေလို့ဒီလိုပြောတာနော်အဲ့ဒါလို့နေလို့ရှိရင်ဒုက္ခနောသူမှုဟုတ်တော်စာမေတ္တာပို့တဲ့အချိန်လေးကုသိုလ်ရတဲ့အချိန်လေးဟာအကောင်းဆုံးအချိန်လေးပဲအကောင်းဆုံးအချိန်ပိုင်းလေးအဲ့ဒါလို့အကောင်းဆုံးအချိန်ပိုင်းလေးတွေကိုယ်တဏ္ဍာမှာအများကြီးဖြစ်လာအောင်လုပ်ဖို့လိုအပ်တယ်ဒီလိုဆိုလိုတာသူရိဋ္ဌံဗြဟ္မစာရိတုအချင်းစာရိတ္တကောင်းတဲ့ပုဂ္ဂိုလ်တွေကိုပေါ်မှာဒါနကောင်းမှုလုပ်တဲ့အချိန်လေးဟာကိုယ့်အတွက်အကောင်းဆုံးအချိန်လေးပဲဟောဒါကမြတ်စွာဘုရားဟောတဲ့ခါတာကောင်းလွန်တဲ့ခင်ဆိုတဲ့အဓိပ္ပာယ်ရအောင်မြတ်စွာဘုရားဟောအဲ့တော့အတူချုပ်ပြောလိုက်မယ်ဆိုလို့ရှိရင်လူတွေမှာလှုပ်ရှားမှုနဲ့လှုပ်ရှားမှုလှုပ်ဆောင်မှုကဘယ်နှခုရှိတော့ဆိုရင်စိတ်နဲ့တွေးတာလည်းပဲစိတ်နဲ့လှုပ်တယ်လို့ခေါ်တယ်မနောကံလို့ခေါ်တယ်ကိုနှုတ်ကနေပြောတာကြတော့ဝစီကံလို့ခေါ်တယ်ကိုယ်ဒီလက်ရောက်လှုပ်တာကြတော့ကာယကံလို့ခေါ်တယ်စိတ်ထဲကနေပြီးတော့ဒီတောင်းတတာကိုကြတော့ပဏိတိလို့ခေါ်တယ်အဲ့ဒါတွေဟာကုသိုလ်နဲ့ရှင်ပြီးတော့လုပ်မယ်ဆိုပါတော့ကာယကံအနေနဲ့ကောင်းတဲ့ကာယကံနဲ့ဘယ်လိုလုပ်တုံးဆိုအရာထဲမှာကိုလမ်းလျှောက်သွားတာပဲဖြစ်စေလမ်းလျှောက်သွားရင်ကနေပြီးတော့ဘယ်သူမှခလုံးမထိစူးမငြိကြပါစေနဲ့ခဲလေးတွေဖယ်သွားတယ်ဆူးလေးတွေဖယ်သွားတယ်လောက်တာလောက်ပုံပြောတာအသေးစိတ်ကစပြီးတော့နော်ကာယကမေတ္တာတွေထားတယ်နှုတ်ကလည်းဝစီကမေတ္တာတွေထားတယ်စိတ်ကလည်းပဲမနောကမေတ္တာတွေပွားတယ်ကုသိုလ်တွေနဲ့ကာယကဝစီကမနောကကုသိုလ်တွေဖြစ်နေလို့ရှင်အဲ့ဒီကုသိုလ်တွေဟာကိုယ့်အတွက်ကြီးပွားကြောင်းအမှုတွေကြီးပဲဒါကြောင့်မို့လို့ပဋက္ခိဏံကာယကမ္မကုသိုလ်နဲ့လုပ်တဲ့ကာယကံတွေမှန်သမျှဟာပဋက္ခိဏတိုးတက်ဖို့ကိုကြီးပွားဖို့တိုးတက်ဖို့ပဲဖြစ်တယ်ကောင်းကြီးပွားတယ်တိုးတက်တယ်ဆိုတာဒီနှိမ့်ကြတဲ့အနေအထားတစ်ခုကနေပြီးတော့အစစ်မြင့်လာတဲ့သဘောကိုပြောတာနော်အစစ်မြင့်လာတဲ့သဘောကိုပြောပဋက္ခိဏံကာယကမ္မဝါစာကမ္မပဋက္ခိဏကိုပြောတဲ့စကားကလည်းအပြစ်ကင်းတဲ့စကားဆိုလို့ရှိရင်ပဋက္ခိဏကြီးပွားတိုးတက်ဖို့ဖြစ်လာတယ်ပဋက္ခိဏမနောကမ္မစိတ်ထဲကကြံစီတဲ့အမှုတွေဟာလည်းပဲကြီးပွားတိုးတက်ဖို့အတွက်ဖြစ်လာတယ်ပဏိတိတိပဋက္ခိဏကိုယ့်ရဲ့စိတ်ဆန္ဒတွေစိတ်ထဲကတောင်းတမှုရည်တန်မှုတွေဟာလည်းပဲကြီးပွားတိုးတက်တဲ့ရည်ရွယ်ချက်တွေဒီလိုဖြစ်လာတယ်အဲ့ဒါလို့ကာယကံဝစီကံမနောကံနဲ့အတွေ့အကြုံတွေဟာကောင်းလာပြီဆိုလို့ရှိရင်ဘာဖြစ်လဲဆိုလပ္ပန္တတ္ထိပဋက္ခိဏီကောင်းမြတ်တဲ့အကျိုးကျေးဇူးတွေကိုသူရလာမယ်တဲ့ဒီလိုဆိုလိုတာနော်ပဋက္ခိဏာနိကတ္တဝါလလပ္ပန္တတ္ထိပဋက္ခိဏီလှုပ်တဲ့အလုပ်ကကုသိုလ်တွေလှုပ်တာကုသိုလ်တွေဆိုတာကြီးပွားတိုးတက်ခြင်းရဲ့အကြောင်းလူတယောက်ဟာစီးပွားလုံးလို့စီးပွားဖြစ်လာပြီဆိုလို့ရှိရင်ပထမဆင်းရဲတဲ့ဘဝကနေပြီးတော့ကြိုးစားလိုက်တဲ့အခါတိုက်အိမ်ကနေတဲအိမ်လေးကနေပြီးတော့တိုက်အိမ်ဆောက်လာနိုင်ပေါ့စက်ဘိန်းလေးဝယ်ရကနေမော်တော်ဆိုင်ကယ်ဝယ်လာနိုင်မော်တော်ဆိုင်ကယ်ကနေပြီးတော့ကားဝယ်လာနိုင်မြင့်မလာဘူးလားစီးပွားရေးနဲ့ပတ်သက်ပြီးတော့အဲ့ဒါလို့မြင့်လာတယ်လို့ပဲစိတ်တွေစိတ်ထားတွေကုသိုလ်တရားတွေကိုလည်းတိုးမြင့်လုပ်တဲ့အခါလူတယောက်ဟာမြင့်လာတာပဲဘဝနော်ဘဝတစ်ခုနဲ့တစ်ခုကသူကမြင့်သွားတယ်အဲ့ဒါကိုပြောတာပဋက္ခိဏာနိကတ္တဝါနလပ္ပန္တတ္ထိပဋက္ခိဏီကောင်းတာတွေလုပ်တဲ့ပုဂ္ဂိုလ်တရားမှာကောင်းတဲ့အကျိုးတွေကိုရလာတဲ့အတွက်ကြောင့်သူကအဆင့်မြင့်ပြီးတော့သွားတယ်တေအဋ္ဌလတ္ထဒုက္ခိတာဝိရုံနာဗုဒ္ဓတာအဲ့ဒါလို့ကောင်းကျိုးချမ်းသာတွေရလာပြီဆိုလို့ရှိရင်ဒုက္ခိတကိုယ်စိတ်နှပြချမ်းသာတယ်ဝိရုံနာဗုဒ္ဓသာသနိမြတ်စွာဘုရားသာသနာမှာစီပင်လာတယ်ဆိုတာဘာပြောတာလဲဆိုတော့သူကကိုကျင့်သီလတွေနဲ့လည်းပြည့်စုံလာတယ်ကမ္မထာနေနှလုံးသွင်းလာနိုင်တယ်ဘာဝနာကျင့်စဉ်တွေကျင့်လာတယ်နော်ဘာဝနာကျင့်စဉ်တွေကျင့်လာလို့ဝိပဿနာတရားတွေအကျဉ်းချင်းအားထုတ်လာနိုင်တယ်တိုးတက်လာမသိသေးတာတွေသိလာတယ်ဘုရားတရားတော်တွေနဲ့ပတ်သက်ပြီးတော့အဆင့်မြင့်လာတယ်ဒီလိုဆိုလိုတာအဲ့ဒါလို့ထီအောင်ဖြစ်လာနိုင်တယ်တဲ့အဲ့ဒါလို့ဖြစ်လာဖို့အတွက်ကျမ်းမာဖို့လို့ဘာလို့လိုအပ်လို့
အားလုံးတ attva တွေကိုချမ်းသာကြပါစေဆိုတာနဲ့နောက်ကနေအရောဂဒုက္ခိတာဟောထရဟတဗေတိညာတိပိတဲ့ဆွေတွေမျိုးတွေနဲ့အတူတကွအရောဂယောဂကင်းကြပါစေဒုက္ခိတကိုယ်စိတ်နဲ့ပြချမ်းသာကြပါစေလို့ဟောမနေ့ပိုင်းမှာဒါမေတ္တာပွားတာပဲပေါ့နော်အဲ့ဒါလို့မေတ္တာနှလုံးသားနဲ့ကိုယ်ဟာနေတိုင်းပြီဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကလေးဟာဗဒမစင်ကြဲလာစင်ကြဲလာတဲ့စိတ်ကလေးနဲ့ကုသိုလ်တွေဖြစ်လာလို့ရှိရင်ခုနကပြောခဲ့တဲ့ကာယကံတွေဝစီကံတွေမနောကံတွေဟာအထက်ကိုတိုးတက်မြင်မာစေတဲ့ကာယကံဝစီကံမနောကံတွေပဲဖြစ်တယ်တဲ့ဒါကြောင့်မို့လို့မြတ်စွာဘုရားသခင်ကိုရောမြတ်ကဟာဒီပုဗ္ဗန္နတုတ်ကိုချင်းချုပ်ဒီလိုဟောထားတာဖြစ်တယ်